ဗျာတဲ့တရားလည်းအထုတ်ကြရပါပဲအထုတ်တဲ့ပုဂ္ဂိုလ်များသည်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိမှုကိုရှင်းထားမှသက္ကာရိတိအသိနဲ့ပြုတ်တယ်လို့မှတ်ရအောင်နော်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိရမယ်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်သိရမယ်နော်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာသာသံပါးနေမိမိရဲ့ခန္ဓာဖြစ်စဉ်ကြီးတန်းနေတာသိရမယ်။အဲ့ဒီတန်းနေတာသိတော့မှဒိဋ္ဌိကမကန့်နိုင်တော့ဘူးတဲ့။ဩခန္ဓာဖြစ်စဉ်ကဒီတိုင်းတန်းနေတော့ဒီတိုင်းခန္ဓာတွေကတန်းနေတာပါလား။ပုဂ္ဂိုလ်တ attva ငါသူပါယောက်ျားမိန်းမတွေမပါပါလားဆိုတာ။ကိုယ်ဖြစ်စဉ်ကိုသိထားတော့မှကိုညာနဲ့ကိုဝေဘံပြီးကိုသိထားတော့မှပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမဟာသမုဒိသစ္စာနဲ့ကရှင်ညာတယ်ဥပဒနာရှိတဲ့ဉာဏ်ပရမတ္တသစ္စာကျွေးအောင်ရှားရတဲ့တွေ့ဒိဋ္ဌိပြုတ်ပြီးတဲ့ကာလသွားပါတယ်ဒီဒိဋ္ဌိပြုတ်ပြီးတဲ့ကာလသွားတော့မှဥပဒနာရှိလိုက်တဲ့ခါကျလို့ရှင်းပြန်လွယကီးအပြီးတိုင်ရောက်တယ်လို့ဓမ္မကမှတ်ထားရမှာနော်ခိုင်းတာဖြင့်နုယာရကသုံးကုန်မဆုံးသေးဘူးနုယာရဝတ္ထုကဒကာဓမ္မတို့ယခုပေါ်လာတဲ့ပရိစ္ဆေသမုပ္ပါဒ်လည်းယခုခန္ဓာဖြစ်စဉ်ပဲဆိုတာလည်းမှတ်ထားရမှာနော်ဒါကြောင့်စဉ်းစားကြသည်ယခုပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်ကိုမနည်းလိုပဲအစကပြလိုက်တဲ့ခါကျတော့ဒကာဓမ္မတို့အာယုန်တစ်ခုကိုမြင်တယ်ဆိုတော့သကုသပရိစ္ဆေယူပိစ္ဆကုသိသကုဝိညာဏဆိုတဲ့မြင်စိတ်ကလေးပေါ်ဘူးလားသိဉ္စံသိဉ္စိဖတ်တော်ဆိုတော့ဒကာဓမ္မတို့ဖတ်တာဆိုတဲ့နံလေးကုန်ပေါ်ဘူးဒါဖြင့်မြင်တာလည်းမြင်စေတွေ့တာလည်းဖတ်တာဆိုတော့ပုဂ္ဂိုလ်သတ္တဝါပါသေးဖတ်တာဖြင့်ဆရာဝေဒနာတဲ့ကောင်းကောင်းခံစားတော့ဝေဒနာမဟုတ်လားဒီဝေဒနာထဲမှာတော့ပုဂ္ဂိုလ်သတ္တဝါပါရဲ့ဝေဒနာဖြစ်เสียဥမ္မတနာလာမှာဖြင့်တနာလာတယ်ဆိုတော့တနာဆိုတာလည်းသင်္ခါရခန္ဓာလို့ဒကာဓမ္မတွေပြောတာဒါလည်းပုဂ္ဂိုလ်သတ္တဝါပါရဲ့။တဏှာဖြစ်เสียဥပါဒံဆိုတော့တဏှာဤကြီးကျယ်ထွားခြင်းလာမှုဥပါဒံလို့ခေါ်တာပဲ။တဏှာပဲဆိုတော့ကာမဥပါဒံလို့ဆိုရပါပဲ။ဒီတဲ့ကောပုဂ္ဂိုလ်သတ္တဝါ။ဥပါဒံဖြစ်เสียကာမဘောဆိုတော့စေတနာမိတ်ဆွေကာမဝရာမိလို့ခရကဟောတော့ကံထဲမှာကောပုဂ္ဂိုလ်သတ္တဝါပါရဲ့။ကောင်းပြီဒါဖြင့်ယခုမြင်တဲ့အချိန်တောင်မှပုဂ္ဂိုလ်သတ္တဝါတွေမပါတော့နောက်ဘဝကြလာတဲ့အခါကာမဘဝဖြစ်เสียဇာတိလို့လာပြန်တော့ဇာတိကလည်းဒကာဓမ္မတွေသိတဲ့စိန်ယုံနာတစ်ခုတွဲနေတာ၆ပါးတော့ပြင်သောကာလဘုံမှာပုဂ္ဂိုလ်သတ္တဝါပါရတော့ဇာတိတွေမပါလို့ဇရာတွေပါရမှာလေဒီယုံနာတွေအိုးလာတာဆိုတော့ဇရာတွေမှာကပုဂ္ဂိုလ်သတ္တဝါပါရဒကာမရဏဆိုတဲ့သုတိစိတ်ယုံနာတွေချုပ်မှုတွေမှာကိုပါပါရဲ့ဒါဖြင့်ပြုစုပံဘဝမှာပဲယခုမျိုးလုံးလေးဖွင့်လိုက်လို့ပရိစ္ဆေသမုပ္ပါဒ်အတိုင်းပဲပြထားတော့ဘုန်းကြီးတရားဓမ္မတွေနိုင်ဘယ်နေရာမှာယောက်ျားမင်းမပါကြုံလို့မေးလို့ရှင်ဖြင့်တစ်ထဲမှာကိုပါရဲ့နှစ်ထဲမှာသုံးထဲမှာလေးထဲမှာငါးထဲမှာ၆ထဲမှာဒါဖြင့်ဒီဘဝလည်းမပါဘူးနောက်ဘဝဆိုရဲဇာတိဇရာမရဏရဲမှာဟုတ်ပါဘူး။ဒါပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဒ်တဲ့ဓမ္မတော့မြင်တဲ့အခါပေါ်လာတဲ့စိတ်ရှင်နော်။ကြားတဲ့အခါပေါ်လာတဲ့စိတ်ရှင်လည်းဒီတိုင်းမှမသွားဘူး။ဒီထဲမှာတော့ပုဂ္ဂိုလ်သတ္တဝါကပါသေး။ရှင်းပြီနော်။ကောင်းပြီဒါတွေဒါဖြင့်အာလုံးပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဒ်သိတော့ဇကုဘောက်ကလည်းမပါ၊နာဘောက်ကလည်းနှကောင်းဘောက်ကလေယာဘောက်ကကိုဘောက်ကလည်းမနှောဘောက်ကမပါတော့ယုံနာနေပဲတန်းသွားတယ်ဆိုတာသဘောကျ။ဘာရင်းများတန်းသွားပါလဲ။ယုံနာနေပဲတန်းသွားတာကိုဒကာဓမ္မကြီးကသေချာသိနေတော့ဩော်ယခုအခါဖြစ်စဉ်တည်းမှလဲဘယ်တော်ရကစဖြစ်ဖြစ်ပုဂ္ဂိုလ်သတ္တဝါမပါရှင်းပြီ။ပုဂ္ဂိုလ်သတ္တဝါမပါဘူးဆိုတော့သေချာရှင်းပြီဒီကလာထားတော့ဘတ်တော်အပြောသာရှိတယ်တကယ်ရှိဟုတ်ပါရဲ့လားအပြောတော့ဖြင့်တကယ်တော့ဖြင့်မရှိဘူးဆိုတာလေးမှတ်ထားတော့ဟို
တရားတွေမှာသစ္စာတွေတော့မေးပြန်တော့လေသက္ကုဝိညာဉ်နဲ့လောကီစိတ်တွေကဒုက္ခသစ္စာပဲဟုတ်တာလည်းပါပါလေဝေဒနာအကုန်ဒုက္ခသစ္စာကြီးပဲဆိုတော့ဒီနေ့အရှင်းပြခဲ့တယ်ဒုက္ခခန္ဓာသသမှုရောဟောဒီဒုက္ခစုကြီးဖြစ်တယ်ကွာလို့ပြောတော့ရှင်းတယ်မရှင်းရတယ်ဒုက္ခစုမှာတော့ဘာလာရင်အာဒါဖြင့်ဖြစ်တာလဲဒုက္ခပြတ်သွားပြန်တော့ဒဂရမကမိမိခန္ဓာကိုယ်ထဲမှာပေါ်သည်ဖြစ်တာလဲဘာဆိုရအောင်ပြတ်တာလဲဘာဆိုရအောင်ဒုက္ခဖြစ်ဒုက္ခပြတ်တာသာရှိတယ်ပုဂ္ဂိုလ်သတ္တဝါကဖြင့်မပါဘူးဆိုတာသိကြဗလားအေးဒါဖြင့်ဒိဋ္ဌိွာသွားတော့ဥပါဒနာရှုလို့ဖြစ်ပါပြီတဲ့ခိုင်းတာဖြင့်ဒဂရမတို့ပရိသေနေရိကစိုက်သေဒီတန်အောင်နဲ့ဗာသစ္စာဤတန်းတော့ပါလေ။ဟာယခုလိုပုဒ်တိခါမှာလဲအာယံ द्वार တိုက်ဆိုင်လို့ပေါ်တဲ့ဓမ္မတွေမှာလဲမျိုးလုံးဘောက်ကဓမ္မတွေတန်းတော့ပြန်တော့လဲဗာသစ္စာတွေ။ကဲမနောဘောက်ကနေစိတ်တွေတန်းပြီးဒီကလာဝိသိနဲ့သွားသွားပရိစ္ဆသမုပ္ပါနဲ့သွားသွားသွားကျင်တာနဲ့သွားဗာရီတန်းသွားတခုချုပ်ပြီးတခုပြည့်တော့ဒုက္ခသစ္စာတွေပဲတန်းသွားတယ်ဆိုတာသဘောကျ။ကောင်းပြီဒါဖြင့်ဘုရားကလည်းသံခိတ္တိနာသင်္ဓုပါရနက္ခန္ဓာပိဒုက္ခလို့ဆိုသောကြောင့်အဲ့ဒါလည်းသေချာရာမှန်ပြောတာသောကြောင့်ဒီကန္နာကြီးမှာဘာပဲပေါ်လာပေါ်လာဒုက္ခသစ္စာတွေပဲရုပ်စွာသုံလောဘတွေတမသမှုရိယသစ္စာသာဆိုရဲဖြစ်ပြီးပြတ်တော့ဒုက္ခသစ္စာဖြစ်သွားသေးတယ်နော်ရှင်းကြအဲ့တော့မနေ့ကဝိသုကပြန်ပြီးဒီကန္နာဒကာရမတွေသတိထားပါတဲ့မြတ်စွာဘုရားရှင်ကိုရမကြီးဝေသာလေးပြီးမှသရင်သုံးပြီးဒီကလာနေနော်မြတ်စွာဘုရားရှင်ကိုရမကြီးပဲသရင်သုံးအနုရာဓဆိုတဲ့ကိုတော်လေးကဘုရားကြီးကြောင်းတော်နဲ့မင်းမွေးမှာမြင့်မိုးတဲ့ကြောင်းလေးမှာသရင်သုံးပြီးဒီကလာနေပါတယ်အနုရာဓကနော်အဲ့ဒီအနုရာဓကသရင်သုံးပြီးဒီကလာနေတော့ဒိဋ္ဌိတွေကဝင်လာကြတယ်ဘုရားကြောင်းတော်တဲ့ဝိသာလေးကြီးအထွတ်ရှိတဲ့ကြောင်းနဲ့ဝင်လာရဲ့ဝင်လာပြီဘုရားရှင်မသွားပဲနဲ့အနုရာဓရှိသွားတယ်အနုရာဓယံရှိသွားကြတယ်သွားကြတာသူကအနုရာဓနဲ့အခြေချင်းငန်းငန်းစကားတွေပြောဆိုပြီးဒီကလာနေမတ္တန်နဲ့ရှင်နုရာဓအရှင်တို့ရဲ့ဆရာဖြစ်တဲ့ဘုရားကတော့ဖြင့်ညတ်တဲ့ပုဂ္ဂိုလ်ချွန်းတဲ့ပုဂ္ဂိုလ်မွန်းတဲ့ပုဂ္ဂိုလ်ဖြစ်ပါလေအဲ့ဒါဒီအိမ်ပဲမျိုးပဲမြန်ပြောလေခေါ်လေရှိပါလိမ့်မလဲဆိုတော့ကျွတ်တို့မေးပြရည်ကျွတ်တို့မေးပြရည်ဆိုပြီးကဒိဋ္ဌိတွေကအနုရာဓမေးဖို့ခွန်တောင်းတယ်လို့ဥက္ကံမှမှတ်ရတယ်မှန်ပါပါဘုရားဘုရားခွန်တောင်းပါလေဒိဋ္ဌိတွေကအနုရာဓရဲ့ဉာဏ်လေးခွန်တောင်းတယ်တဲ့ဘယ်လိုကိုယ်ဝင်နေတဲ့ဘောရမဆိုတဲ့ကိုရောဖရာကြီးတွေကလည်းရှင်ယောက်ျားမြတ်ယောက်ျားမောင်ယောက်ျားကျွန်ဖြစ်ပါတယ်အဲ့ဒီယောက်ျားမယောက်ျားမောင်ယောက်ျားကြောင့်ဖြစ်တဲ့ကိုရာကြီးတွေဘတ်တော်သည်ဖြစ်သေးသလားဆိုတဲ့အဖြေမျိုးကိုလည်းဘယ်လိုများပြောလဲဆိုလို့ရှိတယ်ဆိုတာကျွတ်တို့သိကြလို့ရှင်လျာရပဲမေးပြရကြီးရှင်ဘုရားကတော့ဘုရားနဲ့နှိစက်တဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်သို့ပြီးဒီကရာကဓမ္မတို့အနုရာဓကိုဣတိတွေကမေးတယ်လို့မှတ်တာပါကဲဒါဖြင့်ဓမ္မတွေရှင်းထားတယ်ဆိုရင်ရှင်းပိုင်းကရှင်းထားတာမမေ့ပြီနဲ့နော်ရှင်းပိုင်းကရှင်းထားတာမေ့လို့တော်ပါပရိသေနေရသုတိတံလဲယုံ난နေတာတန်းသွားတယ်ဒုက္ခသစ္စာယုံ난နေတာတန်းပြီးသွားသွားတယ်ဆိုတာကိုရိပ်မိလားယခုလိုရောင်းမဲ့ဖောက်ကားပြီးပုဒ်တိခါမှာလဲဘာရင်းများတန်းသွားတယ်ပုဂ္ဂိုလ်သတ္တဝါသွားရဲ့လားမပါပါဘူးဆိုရင်လည်းသိကြပါပြီတဲ့အဲ့လိုသိပြီဒီကရဒကာဓမ္မတွေဘုန်းကြီးကနေရာသုံးနဲ့တိုင်းတိုင်းရှင်းပြီဒီကရထားတော့ဘုန်းကြီးတို့ရဲ့ဓမ္မတွေလည်းသူမေးတာနားထောင်တာပေါ့ဒိဋ္ဌိတွေမေးတာနားထောင်တာပေါ့သူတို့ဟုတ်တာမေးတာတော့မဟုတ်တာမေးတာလားဆိုတာဥက္ကမောင်တို့ဒကာပြစ်သူပေါ်လာလိမ့်မယ်ပေါ်လာပြီပေါ်ပါလားခဏရှင်နေပြီလားသူကမေးလိုက်ရှင်ရတာမင်းတို့ဆရာမြတ်တဲ့ပုဂ္ဂိုလ်မွန်တဲ့ပုဂ္ဂိုလ်ချွန်တဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်ဂုရုရလို့မေးရင်လည်းမေးလေဘယ်လိုများပြောလေဆိုလေခေါ်လေရှိပါလိမ့်မလဲဆိုပြီးတင့်နာမှာမေးကုန်းက
ဘတ်တော်သေးလို့ရှိရင်ဖြစ်သေးတယ်နောက်ဖြစ်သေးသလားနေလိုက်နော်ဘတ်တော်သေးနောက်ဖြစ်သေးသလားလို့နေလိုက်ပါတယ်ဘုရားဓမ္မတို့တဏ္ဍမမေးကဘာပါလိမ့်ဘတ်တော်သေးရင်နောက်ဖြစ်သေးသလားဆိုတော့ဘတ်တော်သေးရင်ဘတ်တော်ဖြစ်သေးသလားမေးတဲ့အိပယ်မရောက်ဘူးလားအဲ့ဒါဒီရှင်တို့ရတာကဒီတိုင်းမှနားထောင်မဖြစ်သေးဘူးဒါတော့ဘာမေးတာတော့ဆိုလို့ရှိရင်ပြင်ဒကာဓမ္မတို့သတ္တရာဒိဋ္ဌိကိုမွေးလိုက်ကြလို့မှတ်လိုက်သမ်းပါသတ္တရာဒိဋ္ဌိကိုမွေးတာလို့မှတ်လိုက်သမ်းပါနော်ငကိုကလည်းဒီကံတ attva ပါရလားဒီကံဘာတ attva ပါရဒီသုတိစိတ်ပြီးတော့ဇာတိဇရာမရဏလာရတဲ့ဒုက္ခသစ္စာလာတာပဲဒီဘက်ကရေကြီးလိုက်ပြန်တော့လည်း1 2 3 4 5 6သုတိမြောက်ရင်ရှိလိုက်ပြန်တော့လည်းဘာသစ္စာလဲတ attva ကိုပါရလားအဲ့တော့တရားဓမ္မတွေကသိပြီးဒီကာလအခုသေချာခန္ဓာချင်းကြီးတန်းပြီးပြိဿသမုပ္ပါဒ်နဲ့ပြလိုက်တော့သတ္တဝါသည်ဖြစ်သေးသလားလို့မေးတဲ့အခါကျတော့ရှင်နိယတာကလည်းမဖြစ်ဘူးနော်။ဘုရားတော်မေးတဲ့ဒီဖြစ်မဲ့ဖြစ်လို့မဟုတ်ပါဘူးဆိုတာမှတ်ထားရပေါ့။မဟုတ်တော့လေကျင်တော့တရားဓမ္မကသတ္တဝါသည်ဖြစ်သေးသလားလို့မေးရင်မနဲ့ဖြေကြ။မဖြေတော့ဘာဖြစ်လို့ခင်ဗျားတို့မဖြေကြတယ်လို့ဒီပြစ္ဆုတ်ဘဝကမှာလည်းဒုက္ခသစ္စာတွေပဲတန်းတယ်။အနာဂတ်ဘဝဆက်ပြန်တော့ဘာတွေတန်းလဲ။ဒုက္ခသစ္စာပဲတန်းနေတော့ငကူကမပါလို့ဒီမေးတဲ့မှာအဖြစ်ထွက်ကြရဖို့အကြောင်းရှိရလား။ဒါဖြင့်ဘုန်းကြီးကပဲဒီဃာရမတွေမေးပါတယ်တဲ့။ဃာရမတွေယခုဃာရမတွေမြင်တဲ့ပြိဿသမုပ္ပါတန်းပြလိုက်ပါလေ။ဘဝဆက်လက်ပြလိုက်ပါလေ။အနာဂတ်ဘဝနဲ့လည်းဆက်ပြီးပြလိုက်ပါရဲ့တတ္တဝသည်ဖြစ်သေးသလားလို့မေးရင်မနဲ့ဖြေကြဖြေရမရှိဘာဖြေလို့ဖြေရမရှိပါဘူးဒီစဘံဘဝလည်းတတ္တဝမပါဘူးအနာဂတ်ဘဝတတ္တဝပါမှပါပဲပဲဃာရမလူဒီပဲနဲ့အနာဂတ်ဘဝပါအဲ့ဒါရှင်လို့ရှင်လို့ရတဲ့ကမဖြေရင်းနေလိုက်တဲ့နာမမေးဖြေကြမရှိလို့မဖြေဘူးလို့ဥက္ကံပေါင်းတော့မှတ်လိုက်တာပေါ့။ဟုတ်ပါဘူး။တဲ့နာမမေးဘယ်လိုမှတ်ကြမလဲ။ဖြေကြရှိလို့ရှိရလား။ငကူကလည်းသတ္တဝါပါရလား။အနောက်ကသတ္တဝါဖြစ်ကြရှိရလား။အေးဒါတွေသိတာတော့မှဩဒါတွေကဒုက္ခဖြစ်ဒုက္ခဖြစ်တာပဲဆိုတာမထင်ကြဘူးလား။ကဲတခါသူကဒုတိယမေကုံမေးပြန်တယ်လို့ဒီကသစ္စာဥက္ကံပေါင်းတော့မှတ်တယ်နော်။ဒါပြန်နဲ့ရှင်းလို့ရတာတဲ့သတ္တဝါသေးရင်ဖြစ်သေးတာလို့မေးလို့မရတာမဖြေပဲနေတော့သတ္တဝါသေးရင်မဖြစ်တော့ဘူးလားလို့မေးလိုက်တဲ့အခါလည်းမဖြေပဲနေပါဘူး။ဒီဃာဓမ္မတွေလည်းမေးလိုက်ပါလေတဲ့ဒီသတ္တဝါသေးရင်မဖြစ်တော့ဘူးလားလို့မေးရင်မနဲ့ပြော။ဒီဘက်ကသတ္တဝါပါရင်ဒီနာကမှာ။ဒါပြန်သတ္တဝါသေးလို့ရှိရင်ဖြင်းနဲ့မဖြစ်တော့ဘူးလို့ယူလိုက်ပြန်လို့ရှိရင်လည်းဒါဥစေရာတိရှိနေမေးတယ်အမေလို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားပါပထမမေးကသတ္တရာနဲ့မေးလိုက်နော်ဒုတိယမေးကဥစေရာတိရှိနေမေးလိုက်တယ်ဆိုတာမဆောင်းနိုင်ဘူးကျေနပ်ပါလားဒါနဲ့ဒီမေးလည်းမဖြေပြန်နဲ့မဖြေပြန်တာနဲ့တတိယမေးကွန်ဆက်ပြီးဒီကလာဥက္ကံကမေးပြန်တယ်နော်ဘယ်လိုမလဲကြံပြောဘတ်တော်သေးလို့ရှိရင်ဖြစ်စီတလဲမဖြစ်စီတလဲလားလို့နေပြန်တရားဓမ္မတွေဘယ်နဲ့ဖြေကြရှင်းပြရှင်းပြရှင်းပြမရှိဘူးမောင်ရတယ်ဘယ်နဲ့နေပါဘာဖြစ်လို့ငါကဘတ်တော်မရှိဘူးတဲ့ဒီဘက်မလဲနာယုတ်တန်းရှိတာဘယ်ဒီဘက်လဲနာယုတ်တန်းရှိတာနာယုတ်ကူသူရတယ်ဒုက္ခသစ္စာဟုတ်ဘူးလားဘတ်တော်ပါကြရဲ့ဒါကြောင့်သုံးပု္ပ္ပာလဲဖြေရမရှိဘူးပေါ့နော်ဒီမျိုးပု္ပ္ပာကြောင့်သူနေတဲ့ဒိဋ္ဌိတွေကယဉ်သိကတာလဲဒါပြန်သတ္တဝါသေးလို့ရှိရင်မဖြစ်ဒီမဟုတ်ဖြစ်တဲ့ဘောလေးများရှိသေးသလားလို့မေးလိုက်တော့ဘယ်နဲ့တော့ဖြေရမရှိဘူးအေးဖြေရမရှိတာကဘာလို့ဖြေရမရှိတယ်လို့ဆိုတော့ဒီပိစုဘန်းဘောကမာလသတ္တဝါကမပါဘူးဒီမှာကမ
ပါဘူးတဲ့မိဘမရသေးလို့အနာကလာပြန်တော့ဇာတိဇရမရဏရေသာလာတော့ကြောင့်ဓမ္မတို့သိတဲ့တိုင်းနဲ့တ attva မပါပါဘူးဇာတိပိဒုက္ခသစ္စာဇရာပိဒုက္ခသစ္စာပြာတိပိဒုက္ခသစ္စာမရဏပိဒုက္ခသစ္စာဆိုတဲ့တိုင်းဒုက္ခသစ္စာပဲလားဒီဘက်ကလာခဲ့တာလေဘာသစ္စာဒီဘက်ပန်းရယ်ဆက်သွားတာလည်းဘာသစ္စာလဲ။ဟောယုံနံနေရှိတာယုံနံပဲဆက်သွားပြီးဒီကကနေပြန်တော့ဒုက္ခသစ္စာဖြစ်ပြီးဒုက္ခသစ္စာပဲထုတ်မှာပဲဆိုတာပတ်ထားရတဲ့။ရှင်းမလား။ဒုက္ခဖြစ်ပြီးဒုက္ခထုတ်တာ။အဲခန္ဓာကိုယ်ထဲမှာဘယ်ကကြည့်ကြည့်ဒုက္ခဖြစ်ပြီးဒုက္ခထုတ်တာမှတော့ဘာမှမရှိပါဘူး။ဉာဏ်မျိုးလုံးကတတ်ကြည့်ကြပါနော်။ဒါရင်ကံနဲ့ပဲဒီမဲလေးကနေတဲ့ခါကျရှင်နိယာရကရှင်နိယာရကျတို့မဲတဲ့လေးကုန်းရှိပြီ။ဒါအရှင်ရှင်မြတ်ကြီးဆရာဘောဓမမြတ်စွာဘုရားကတော့ယောက်ျားချင်းယောက်ျားမယောက်ျားချင်းအမှန်န်ထူးတဲ့ပုဂ္ဂိုလ်တဲ့အတုမရှိတဲ့ပုဂ္ဂိုလ်ဖြစ်ပါလေ။ဘယ်လိုများဒီလေးကုန်းကိုပြောလိုက်ခေါ်လိုက်ရှိပါလိမ့်မလဲလို့မဲလိုက်တဲ့ခါကျတော့မြတ်စွာဘုရားတော်ဖြင့်ဒီမင်းမျိုးဒီဟာဒီမင်းမျိုးမင်းလည်းမမေ့ပါဘူးဖြေလည်းမဖြေပါဘူးလို့ဖြေလိုက်နော်မြတ်စွာဘုရားဖြေရလားမဖြေပါဘူးမြတ်စွာဘုရားဒီလိုတော့မဟောလည်းမဟောပါဘူးတဲ့ဒီလိုကိုမဟောပါဘူးဒီကြောင်းနဲ့ပတ်သက်လို့လည်းမဟောပါဘူးဆိုတော့ဒကာဓမ္မရဲ့သူမဲတဲ့ကဒိဋ္ဌိလေးမျိုးမေးတာရှင်းမလားပထမမေးကုန်းကသတ္တရတွေဒုတိယမေးကုန်းကတတိယမေးကုန်းကဒိဋ္ဌိစရသတ္တရဒိဋ္ဌိဒိဋ္ဌိကဒိဋ္ဌိပေါ့ဗျာသရုပ်ကမေကွန်းကအမရာဝိခေပဒိဋ္ဌိနဲ့မေးလိုက်ပါလေဆိုတော့ဒိဋ္ဌိနဲ့ယူမေးနေရှင်းကြဘာနဲ့မေးနေဒိဋ္ဌိနဲ့ယူမေးပြီးဒီကရာနေတော့ပုဂ္ဂိုလ်သတ္တဝါမရှိတာပုဂ္ဂိုလ်သတ္တဝါလုတ်ပြီးဒီကရာဒိဋ္ဌိနဲ့မေးနေတော့ဘုရားကဖြေပါအဲအဖြာဒတ်ခံယူဆိုပြီးဒီကရာမဖြေတဲ့ခံယူကရာတကြံလုံးပါပဲဒကာဓမ္မတို့ဖြေရမရှိလို့မဖြေတာပဲရှင်းမလားဒီကရမတွေကဒီတဲ့ပုဂ္ဂိုလ်သတ္တဝါပါလေ။ဒီပြုစုဘံဘောရံဘာနာကမှာ။အဲ့တော့ပုဂ္ဂိုလ်သတ္တဝါကိုမပါဘူးဆိုတာဥပဒနာမလုပ်ခင်ရှင်းဥစွာဒီကရမတွေဒါကိုဆုံးဖြတ်ချက်ချထားမယ်ဥက္ကမောင်ကြီး။သဘောပါကြ။ဒါမေးတာဖြင့်အဲ့ဒါဒီညာလေးကဘယ်နဲ့ဖြစ်လာတော့လို့မေးတဲ့အခါကျတော့ဒီကရမတို့ဒိဋ္ဌိတွေကသူ့ကိုဘုရားတော်ရှင်ဒီလိုမဟောပါဘူးလို့သူကဖြေဆိုလိုက်တော့ဒိဋ္ဌိတွေကသူ့ဘောပြည့်တင်ပြီးသွားကြတယ်နော်ဘယ်လိုပြည့်တင်သွားကြတော့နေတဲ့ခါဒီရန်နေရာသင်္ဃဝတ္တရင်လည်းမကြသေးလို့လူမိုက်ကလေးလူငယ်ကလေးရင်လည်းဖြစ်ပါလိမ့်မယ်အသက်ကြီးလို့ရှိလို့ရှင်လည်းပညာရှိတဲ့ပုဂ္ဂိုလ်ရင်လည်းဖြစ်ပါလိမ့်မယ်ဒါကြောင့်ဒီလေးပဲမဖြေနိုင်ဘူးဆိုပြီးသူတို့အပြည့်တင်ပြီးဒီကာလဘုံမြတို့ကိုတော်နိုင်တို့ပြန်သွားကြအပြစ်ကဲရပြီပြန်သွားကြတယ်ဆိုပါတော့နော်ငယ်သေးလို့ရှိရင်လည်းလူမကလေးပဲပေါ့လေကြီးပြန်လို့ရှိရင်လည်းပညာဘာမှမရှိတဲ့ပုဂ္ဂိုလ်မျိုးမဖြေတာပဲသူပြီးကြတာပြန်သွားကြတရားဓမ္မတို့သူတို့ကတောင်ဆိုးချက်တင်ပြန်သေးတယ်ဆိုတာကရေးမိဆိုရင်လည်းကတော့ဘုရားရှင်လိုမဟုတ်ပါဘူးဆိုတော့ तू ရှင်းလာပဲသူပြင်မရှင်းဘူးလားဘုရားဒီလိုဒီအကြောင်းနဲ့ပတ်သက်ပြီးဘုရားမဖြေပါဘူးမဟောပါဘူးဆိုတာရှင်းမှာပဲသူကိုယ်တိုင်ဝင်နေမှာမရှင်းတာမှာဘုရားဒီဥစ္စာတော့ဖြင့်ဒီပြောလို့ဆိုလို့မရှိပါဘူးဆိုတော့အဓိပ္ပာယ်ကတော့သက်ရပါပဲမှန်တဲ့အဓိပ္ပာယ်တော့သက်ရပါလေဆိုတာပတ်လိုက်တာပေါ့ရှင်းကြပြီနော်ဒါနဲ့ဒီနုရရဆိုတဲ့ကိုရောလေးကလည်းသူတန်တရားဝင်လာပြန်တယ်လို့ဒီကစိတ်တို့ဥက္ကမောင်ကမှတ်ရတယ်အော်ဒိဋ္ဌိရာကူလေးကောင်းချက်မေးသွားပြီပု္ပ္ပာလေးချက်မေးသွားတယ်ဒီတဲ့ပုံမူပြီးဒီကာလမေးကြရတယ်ကလည်းရှိသေးတယ်ဒီတဲ့ပုံမူမေးလို့ရှင်ဖြင့်ငါပဲလည်းလုပ်ပြီးဖြေရပါမလဲဆိုတဲ့သူစိတ်ပြန်တန်မရမလားဘူးအဲတန်မရရှိနေတဲ့အတွက်သူကိုယ်တိုင်ဘယ်လိုတန်မရရှိနေတုံးဆိုလို့ရှင်ပုဂ္ဂိုလ်သေးလို့ရှင်ဖြင့်ပုဂ္ဂိုလ်သတ္တဝါပဲရှိလေရောလားဘုရားမဟုတ်ပုဂ္ဂိုလ်သတ္တဝါသည်နိဗ္ဗာန်သွားတာပဲလားဒီသံမြောက်ဝင်လာပါတန်ရာတော့ဝင်လာတော့ပုဂ္ဂိုလ်သတ္တဝါရှိတဲ့ဒိဋ္ဌိရောင်လေးတော့ဝင်မလာဘူးလားအင်းသူကပုဂ္ဂိုလ်သတ္တဝါရှိလေတော့လားဆိုတော့
ရှိလေရောလားဆိုတာကဝိသိကိစ္စသဘောကြားဘုဂဝတ္တဝတ်သိလိုက်ချင်းနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်များရှိလေသလားလို့မေးတာကပုဂ္ဂိုလ်ဖြစ်လာတဲ့အတွက်ဒိဋ္ဌိကလည်းရှိဒါပြန်နုရတာမှာဘာရှိနေတယ်ဆိုတာပေါ်ရောပေါ့ဘာပေါ်လာဒိဋ္ဌိဝိသိကိစ္စရှိဒီရန်မြတ်မှာအဲ့ဒါကဏ္ဍဝကဘာယုခြေရခြေရဝတ်မှာပါပါတယ်တဲ့မေးမိကြပါဒါပြန်ဒီရန်လေးမှာကဒိဋ္ဌိဝိသိကိစ္စမကင်းဘူးဒဂါရမတွေဘယ်လိုမှကြမအနုရာမှာကသတ္တဝါရှိလေရောလားသတ္တဝါသေးနိဗ္ဗာန်ပဲသွားလေရောလားသတ္တဝါရှိလေရောလားလို့ဆိုတော့ဥက္ကမောင်ဒါဘာသာထွက်လာပါလဲဝိသိကိစ္ဆာကထွက်သတ္တဝါရှိလေရောလားဆိုတော့ဘာသာထွက်လဲသတ္တဝါသေးလို့ချင်းနိဗ္ဗာန်များသွားပြီလားလို့ဆိုတာကတော့ဘာသာထွက်လဲဒိဋ္ဌိကံမြောက်တဏ္ဏဘကဝိသိကိစ္ဆာသံတဏ္ဏဘကဒိဋ္ဌိသံသူဝင်နေမရှင်းတဲ့အိဗယ်ထွက်မလာဘူးအဲ့ဒီလိုတွဲပိဋကလာလာတော့ဂိုင်းဒီလိုနေလည်းတော့မဖြစ်သေးဘူးဆိုပိဋကလာဟောတွန်းလိုက်ဘုရားစီသွားနော်ဘုရားကြောင့်တော့သွားရှင်လျာတဲ့ဒီလိုတော့ရှင်ဘုရားကြောင့်နာမှာသရဉ်သက်ကမျိုးကြောင့်နဲ့သရဉ်သုံးနေတော့ဒိဋ္ဌိတွေဝင်လာပြီသတ္တဝါသိရင်ဖြစ်သေးတယ်လားသတ္တဝါသိရင်မဖြစ်တော့ဘူးလားသတ္တဝါသိရင်ဖြစ်ဒီတည်းမဖြစ်ဒီတည်းလားသတ္တဝါသိရင်မဖြစ်ဒီမဟုတ်ဖြစ်ပြအောင်လို့ရှိသေးတယ်လားဆိုတော့ဥစ္စာ၄ချက်ကိုမေးတယ်ဗျာဒီလိုကတော့ဘုရားကဒီလိုမဟုတ်ပါဘူးလို့ဖြေလိုက်ပါတယ်ဖြေလိုက်ရင်ပြန်ညာတော့တယ်ဒီလိုမှသူကဒီတဲ့ချက်ဒီဥစ္စာတွေမင်းမဲ့ဆိုလို့ရှိရင်ဖြင့်ဒါပြီးတော့ဖြေဝဲရဘုရားလူကြမကြမှာအမှန်ဆိုရင်ပါလေဒကာဓမ္မတို့နောက်ကြပြေနောက်ကြနေလို့ဖြေရဖြေရလို့ရှင်းဘုရားလူတော့မကြလို့ရှင်းသူ့မှာအမှန်ကပ်ပါလိမ့်မယ်လို့ဆိုတော့ဘုရားသွားလျှောက်သဘောကျဘုရုသွားလျှောက်ဘုရားသွားလျှောက်ဒကာဓမ္မတွေဘုရားသွားလျှောက်တော့ဘုရားသခင်ကိုရောင်းရကြီးကအကဲခံလိုက်ဥက္ကမောဘာဝနာဒီအနုရာရကိုကအယံဘိကုဣမာလတ္တိယဒောကနာသနာဒီအယံဘိကုဤအနုရာရဆိုတဲ့ပုဂ္ဂိုလ်လေးဒီကားတော့ဆက်ရှင်းဖြင့်အယံဘိကုဣမာလတ္တိယသူ့ယူကိုပဲတဲ့သူဒီကားတော့ဆက်ရှင်းဖြင့်တန်မြတ်ရှိပြီးဒီကနောင်လည်းပဲဖြစ်နေတယ်သူကိုယ်တိုင်ကဒိဋ္ဌိဝိသေချာမပွားပဲဖြစ်နေတယ်ဆိုတဲ့အိဗယ်ဘုရားပြောလိုက်ပါတယ်ရေးမိဘူးလားသူကိုယ်တိုင်ကဘာဖြစ်အဲ့ဒါဒိဋ္ဌိဝိသေချာပွားမှသောတာပန်ဖြစ်ရမှာကိုဒကာရမတွေဒိဋ္ဌိဝိသေချာပွားမှသောတာပန်ဖြစ်ရမှာသူကိုယ်တိုင်ကအယံဘိက္ခုတဲ့အတ္တနောလက်ပြယံဒောကနာသနာတိအယံဘိက္ခုဣနုရကဆိုတဲ့ယံလေးတွေအတ္တနောမိမိလက်ပြယံအယူကိုလက်ရည်အယူဖြစ်သောဒေါသအဖြစ်ကိုနာသာနာတိသူသူယူထားတဲ့အယူကိုသူဖြစ်သူမသိချဘူးသူယူထားတဲ့အကြည့်ပါလားသတ္တဝါသိရင်ဖြစ်မြတ်ဖြစ်လေသေးသလားသတ္တဝါပဲရှိလေရောလားတင်းနာမှမလားဘူးအဲသူယူကိုကပြည့်စင်နေပြီမသိနေဘူးလားသတ္တဝါရှိလေရောလားဆိုတဲ့ကဝိသိကိစ္စမလားသူသတ္တဝါသိရင်နိဗ္ဗာန်သွားလေရောလားဆိုတဲ့သတ္တဝါရှိတဲ့အိဗယ်ကောမရောက်ဘူးဒိဋ္ဌိတွေပဲကောင်းမြောက်သူကိုယ်တိုင်ကဝိသိကိစ္စနဲ့ဒိဋ္ဌိတုတ်ပါရဲ့အဲ့ဒါကြောင့်ဒေရဆရာကအယံဘိက္ခုတဲ့အတ္တနောလက်တိယဒောကနာသနာတိအယံဘိက္ခုဣန္ဒိယရဆိုတဲ့ယံလေးတွေအတ္တနောမိမိလက်တိယအယုကိုခေါင်းကဒိဋ္ဌိဝိသိကိစ္စရှိနေတဲ့သဘောပေါ့ဗျာအယုဆိုတာဒောကအဖြစ်ကိုကိုယ်ကသူယူထားတဲ့အဖြစ်ကိုသူမသိချာပဲဖြစ်နေလို့ငါစီလာမေးတာကိုလို့ဘုရားကရိမ့်နေပါတယ်။သဘောပါ။သူယူထားတဲ့ယူကိုကဒိဋ္ဌိဝိသေသပြုတ်တယ်။အဲ့ဒါကြောင့်ငါစီလာမေးတဲ့ဥစ္စာသူတွေကလို့ရှင်သူ့အဖြစ်ကိုပဲသူမသိလို့လာမေးနေတဲ့အိဗယ်ပဲ။ဆိုပြီးဒီကလာဘုရားခင်ကိုရမေကြီးကဒကာဓမ္မကတိပ္ပိဝတ္တဒေသနာဟောရပြတယ်။တိပ္ပိဝတ္တဒေသနာဆိုတာကဒကာဓမ္မတို့အနိစ္စဒုက္ခအနတ္တပါပဲနော်။အဲ့ဒါနဲ့ဩဘုရားရှင်ကိုရမေကြီးကတွေးချင်အနုရာကကိုကဝိသိကိစ္စကလည်းမပြုတ်သေးဒိဋ္ဌိကလည်းမပြုတ်သေးပါလားလို့ဘုရားရှင်ကိုရမေကြီးကရေးမိပါရှင်းရအနုရာရဟန်းလေးကိုကပါတဲ့
ဒိဋ္ဌိဝိဇ္ဇာမြုပ်သေးဘူးလေသူဥပဒနာကလုံးနေတယ်ဒိဋ္ဌိဝိဇ္ဇာမြုပ်သေးပဲဖြစ်နေတယ်ဆိုတာဘုရားကရေးမိကြတယ်နော်အဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေရှင်းပိုင်းကဒိဋ္ဌိဖြုတ်ထားတာကိုနားလည်မှဥပဒနာနောက်ကလိုက်ရှုကြပါရှင်းမလားရှင်းပိုင်းကပြောတယ်လေကိုယ်ခန္ဓာဖြစ်ခြင်းလေးတွေသိတော့မှဒီပြုခြင်းလေးတွေကမှဩဒါရဲ့စိတ်ဖြစ်လာလို့ရှင်စိတ်နေစဝေဒနာဖြစ်လာဝေဒနာနေစသင်ညာဖြစ်လာရင်သင်ညာနေစဆိုတဲ့စေတ ानु ပါဒနာတို့ဝေဒနာ ानु ပါဒနာတို့ဓမ္မ ानु ပါဒနာတို့ဆိုတာဒိဋ္ဌိပြုမူပြီးဉာဏ်နဲ့ကနေပြီးဒီကရနာယုတ်တွေသိပြီးဒီကရဝိသေကိစ္စတွေရှင်းတဲ့အခါကျတော့မှဥပါဒနာရှိအောင်ဈေးမြာဥပါဒနာရှိတာရှိအောင်မာနဒိဋ္ဌိဝိသေကိစ္စအသိဉာဏ်နဲ့ပြုပြီးမှရှိအောင်ပါလားအသိဉာဏ်နဲ့ပြုပြီးမှရှိအောင်ပါနောက်ကြတော့မှမက်ကပြုပြီးပါကိုဉာဏ်မပြုဘဲနဲ့ရှိနေလို့ရှင်ဒကာဓမ္မတို့မရဘူးနော်မရဘူးနောက်တရားဝတ္တာရှိလာလို့ရှိရင်မရတဲ့ဝတ္ထုတွေထုတ်လာပါလိမ့်မယ်ဒါနဲ့ပြန်ဒီဥစ္စာမနုရတာမှာဘာရှိနေတော့သူတို့နေကြတာတဲ့ဒကာဓမ္မတို့သူ့တဏ္ဏရှိမရှိကဲခိုက်ကြည့်တော့အခုပါဠိဒကာဆရာဝန်ကြီးရဲ့ပါဠိတွေဘုန်းကြီးရုပ်ပြီးပါပြီဒီရားလေးဒီကားလေးဆိုလို့ရှိရင်သူသိနေတဲ့အဖြစ်ကိုကသူမသိဘူးသူသိနေတဲ့အဖြစ်ကိုသူမသိဘူးသူမှဒိဋ္ဌိဝိသေသရှိနေတယ်ဆိုတဲ့အဖြစ်ကိုသူရှိရတဲ့ရှိနေရတဲ့သူဟာသူမသိရှာဘူးမသိလို့ပေါ့ဘုရားသွားလျှောက်တာဒကာဓမ္မတွေနင်းနေတိုင်းဒီအားလေးတွေကလည်းဆိုတဲ့အရှင်ဘုရားရဲ့ပြီးတော့ဒိဋ္ဌိကြီးကဘုရားလေးချက်မေးပါတယ်ဒီတဲ့ဘုံမေးလို့ရှိရင်ပြီးတော့အဖြေကြီးပြောလို့ရှိရင်ဘုရားဆွဆွဲရရောက်တော့မယ်ဒါကြောင့်ရှိကိုဘယ်လိုဖြေရမလဲဆိုတဲ့အဓိပ္ပာယ်မျိုးတပည့်တော်မသိပါဖြစ်နေလို့ဒိဋ္ဌိတွေမေးတာကိုလာပြီးရှောက်ထားခြင်းဖြစ်ပါလေလို့ဆိုတော့သူကရှင်းမင်းခက်ကြီးရဲ့ဆိုတော့ဘုဒ္ဓမောင်တို့သိတဲ့အတိုင်းပဲတဲ့သူကိုပဲဒိဋ္ဌိဝိသပြုတ်တဲ့ဉာဏ်နဲ့ဝင်ထဲမှာရှင်းပြီးတော့လို့ဆိုလို့ရတယ်ရှင်းပြီးတော့လို့ဆိုလို့မရဘဲနဲ့သူမှညီလုံးရှိနေတယ်ဆိုတော့မောင်ဆန်းလိုက်လို့ပေါ်ပါလားပေါ်ပါလားမောင်မရလို့ပေါ်ပါပြီပေါ်ပြီတဲ့သူကနာမှာပဲအဲ့ဒါကြောင့်တရားဓမ္မတို့စကားကိုဒီခန္ဓာဤယခုဖြစ်စဉ်ကလေးတွေကိုသရဂစေတံသရဂစေတံဒီဝဇာနာတိသိအောင်လုပ်ပါဆိုစိတ်ပေါ်တာစိတ်ပေါ်တယ်လို့သိအောင်ကြွားပုဂ္ဂိုလ်သတ္တဝါပေါ်နေတယ်ဥစ္စာဆိုပုဂ္ဂိုလ်သတ္တဝါပေါ်တယ်လို့ခြင်မှာဘုရားကအမှန်တန်ကြောက်နော်ဒုက္ခဝေဒနာဝေရီယမှာတော့ဒုက္ခဝေဒနာဝေရီယမိတိဝဇာနာတိလို့ဘုရားကဂရုပဋ္ဌာန်ပါဠိတော်ရင်းများဟောထားပြန်တော့ဝေဒနာပေါ်တာဝေဒနာလို့သိကြတော့သမှုရိယကဗန္နပါဒီဝေဝေဒနာတုဝိရိဝေယရမနုပတုဟောဝေဒနာဘူးဝေဒတိဆိုတာဒါလေးတွေလည်းဖြစ်တယ်ဖြစ်တယ်လို့မသိသေးပါဆိုတော့ပုဂ္ဂိုလ်ကတော့ပြောင်းအောင်လို့ကိုပဲသတိပြန်၄ပါးမချဘူးလားဟုတ်ပါဘူးကဲပေါ်ကြပါလားဟုတ်ပါဘူးဒါကဓမ္မနောက်ကဓမ္မတွေကိုရှင်းရလားရှင်းမှရှင်းမှနော်ဒါရှင်းလို့သတ္တပတိမိတ်ကြားကြလို့ရှင်းဒိဋ္ဌိဝိသေသဖြုတ်အောင်မှာဖြစ်နေတော့ဓမ္မတို့ဒါလေးကအကြောင်းတရားလေးတကူဝိညာဉ်လေးမြင်စိတ်ကလေးမဖြစ်လာဘူး။မြင်စိတ်ကမြင်စိတ်ပဲကဓမ္မလို့ပုဂ္ဂိုလ်သတ္တဝါဟုတ်တယ်။ဟုတ်ပါဘူး။အဲဒီလည်းကွာသတ္တဝါဟုတ်သေးရဲ့။ဟုတ်ပါဘူး။ဒါကမြင်စိတ်ချုပ်သွားတဲ့ခါကျတော့အင်းဒိဋ္ဌာန်ဒိဋ္ဌိဖတ်တော့ဖတ်တော့ဖြစ်เสียဝေဒနာချုပ်ပြီးတဲ့ခါကဒိဋ္ဌာန်ဒိဋ္ဌိဖတ်တော့ဆိုတော့ဖတ်တာလေးမပေါ်ရတော့ဘာသာသာအဖြစ်နဲ့။ပေါ်ရတဲ့ဖတ်တာလေးရတယ်ပုဂ္ဂိုလ်သတ္တဝါလားဖတ်တာလား။အလိုလိုပေါ်တယ်လားအကြောင်းညံပေါ်တာလား။ဒါပြအကြောင်းကြောင့်ပေါ်တဲ့အကျိုးဖတ်တာဆိုရင်တော့လောဘအကြောင်းကြောင့်ပေါ်တဲ့အကျိုးဖတ်တာကိုသိလိုက်သဖြင့်လေဝိသေကိစ္စသေသွားတယ်လို့ဖတ်လိုက်တယ်။ရှင်းမလားအကြောင်းကြောင့်ပေါ်တဲ့အကျိုးကိုသိရင်တော့အကြောင်းကြောင့်ပါတဲ့ပုဂ္ဂိုလ်သတ္တဝါမပါပါဘူး။အကျိုးကမှာဒီလိုသိကြပြန်တဲ့ဒိဋ္ဌိကတတ်သေးရဲ့။ဒါကြောင့်ရှင်းခိုင်းကကိုယ့်ရဲ့တိုင်တိုင်းဒကာဓမ္မတွေရှင်းမိတာလည်းမိတာဖြစ်အောင်ပြောထားပါတယ်။ကျင်းရင်းနန္ဒသဘောကြပါလား။ကဲဒါဖြင့်နေရာကြပါပြီဓမ္မတို့။ဒါနဲ့ဘုရားခင်ကိုရမကြီးအနုရတာသွားလျှောက်တဲ့အခါကျတော့ငါ့ဤစိတ်သားကိုကပဲအင်းသူ့ယူထားတဲ့အဖြစ်ကိုသူဝင်ထဲမှာသိနေတဲ့အဖြစ်ကိုသူမသိပဲဖြစ်ပြီးဒီကရနေတယ်ဆိုပြီးကရသူ့ကိုပဲတရားဟောမှတော်မယ်။ဒိဋ္ဌိဝိသေသပြုတဲ့တရားဟောအောင်။ရှင်းမလား?သူသွားမေးတာနဲ့သူသွားပြီးဘုရားမေးတာနဲ့သ
ူ့ကိုဘုရားကအကဲခတ်ပါတယ်မှန်တယ်နိုင်သဘောကျသူကပေါ်နေတာဒီလေးချက်ဖြစ်ဖို့ဒီလေးချက်ဒီလေးချက်တဲ့အချက်ကိုမေးလို့ရှိရင်ပြန်ဘယ်လိုဖြေရပါတော့ဆိုတော့အမေးတွေကိုဖြေစေဖြေခြင်းနဲ့စိတ်ထားနဲ့ဖြေဖို့ရမလားလို့သွားလိုက်တာပါသွားလိုက်တော့ဘုရားကသူ့ဘယ်လိုအကဲခတ်လိုက်သူကိုယ်တိုင်နေသည့်ဝိသေသာမပြုသေးပါလားဒါကြောင့်ဘုရားတဲ့မေးရမဲ့လုံးမလဲဆိုတော့ဝိသေကိစ္စမလာဘူးလားအဲ့ဒီတော့မှဒကာဓမ္မတို့သူ့ကိုပဲတရားဟောရအောင်မယ်ရှင်းမလားဘုရုဟောအောင်ဒိဋ္ဌိတွေကိုအပြေမသွားနိုင်ဘူးဒိဋ္ဌိတွေကိုအပြေမပေးနိုင်ပါဘူးဒကာဓမ္မတို့သူ့ဘာလို့အောင်မလဲအဲလူမာမေးလာလူမာရဲ့ဆရာသားခေါ်တဲ့လူကိုပဲဒကာဓမ္မတို့လူမာတယောက်ရှိတဲ့ဆရာသားခေါ်တဲ့လူကိုဆရာသားခေါ်တဲ့လူကိုကုအောင်လို့ဖြစ်နေတာမကုအောင်ဘူးသူ့ကိုယ်တိုင်ကရှင်းရှင်းလင်းလင်းကဝေဒနာကဒါပေမဲ့သူ့ရဲ့ကုနာမှုရဲ့ကုဆိုတဲ့အိဗယ်မျိုးမရောက်ဘူးဒီမှာသူကလာပြီးသူမသိလို့လာမေးတဲ့အိဗယ်ကိုပြန်နေတာသူ့ကိုယ်ကဝေဒနာတွေကြီးဖြစ်နေတာဘုရားကြည့်တော့သူ့ကိုယ်ဟောတော်မယ်ဒိဋ္ဌိရေဖြေဖို့မဲဖို့ဆိုတော့နောက်ထားပါဦးရှင်းမလားအဲဘ ᱹ ရုကိုဘုရားကုသရမှာပါလိမ့်ရှင်နုရာရကိုကုသရမယ်ဆိုတော့ရှင်းနေကြအဲဒီတော့ဘုရားသခင်ကုရမေတိကဂိုင်ငါရန်ကိုကအပြစ်သင်သူသက်နေတဲ့အပြစ်သူမသိပဲဖြစ်ပြီးဒီကရာနေတာသူ့ပဲကုသအောင်မှာပဲသူ့ပဲတရားဟောင်းမှာတော်မယ်ဆိုပြီးတိပရိဝတ္တေဒနာဆိုတဲ့ဥစ္စာကိုပါဠိတော်မှာသေသေချာချာဟောပါတယ်ရှင်းရပါဒါကသူ့ခေါ်တဲ့တရားဒကာဓမ္မတို့ဒကာဓမ္မတွေသူနည်းရခေါ်တာလို့ရှင်းပြသဖြင့်တော့ဒါရီဒကာဓမ္မတို့ဒါရီခန္ဓာတွေတော့ဟုတ်ဘူးလားဒီခန္ဓာတွေဥမ္မာမှာဒါဝိညာဉ်နဲ့ခန္ဓာဖတ်ပါတော့သက္ကဝိညာဉ်မြင်တယ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပဲမဟုတ်လားဝိညာဏသိတာပဲပါမရှင်းသိတယ်ဝိညာဉ်နဲ့အဲ့ဒါလေးဒကာဓမ္မတွေစဉ်းစားကြည့်တော့မှလားတဲ့မြင်ပြီးပြက်တာပဲမဟုတ်လားမြင်မိတာရှိသေးရဲ့လားရှိပါဘူးသက္ကုဉာဏ်ကအိဋ္ဌာမဟုတ်လားသက္ကုဉာဏ်ကမြင်မှုသက္ကုဉာဏ်ကအိဋ္ဌာမမြင်ဖြစ်ပြီးပြည့်တဲ့တရားပဲလို့ဆိုရင်လောဘကောင်းမိတာလေးကိုဘုရားကကဲကွာတဲ့မင့်ကိုပဲငါဟောပါမယ်အနန္တဝါဒကဒကာဓမ္မတွေကိုမောဖို့ပါပဲကိုမောဖို့ဝင်ဖြစ်နေကြဒကာဓမ္မတွေရှိမှတန်းထားတာပဲရှင်းပြီးပြပါမယ်နော်တခုတိလို့ရှိရင်လည်းဥက္ကမအကုန်တူတူပေါ့ဗျာ။ဘာလို့ဝိညာဉ်တိတ်ကလေးရတဲ့ဓမ္မတွေကကဲခတ်ကြည့်ပါအနိစ္စလားအနိစ္စလား။မြင်ပြီးပါဖြစ်သွားတယ်။ဟောမြင်ပြီးပြက်တာပဲ။ဉာဏ်လုံးနဲ့မှပေါ်ပြီးဉာဏ်လုံးနဲ့မှပြက်တာပဲ။ဒီပြင်ဉာဏ်နဲ့ရွှေ့သေးလား။ရှင်းပြီနော်။အဲ့ဒီအနိစ္စဖြစ်တဲ့တရားလေးကိုဘုရားကအမှုရတာတဲ့။ဒုက္ခလားဒုက္ခလားကွာလို့မေးလိုက်တော့တရားဓမ္မတွေဘယ်နဲ့ဖြစ်လဲ။ကြည့်လေဒုက္ခသစ္စာလေးပဲဟုတ်ဘူးလားဒီပြင်ပါဖြစ်သေးတယ်ကောင်းပြီဒီတရားလေးဟာအနိစ္စဆိုရင်ဟုတ်တာပဲဒုက္ခဆိုရင်ဟုတ်အဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဒီဝိညာဉ်လေးဟာဒကာဓမ္မတွေကတွေးစမ်းပါလားတဲ့အိဇာမမအိသောမတူဘူးအိသောမေအတ္တဆိုတဲ့ဥစ္စာမြန်မာလိုပြန်လိုက်တော့ငါ့ကိုငါ့ငါ့ဥစ္စာလို့ဆိုနေကြတယ်ဒါပြင်ငါ့ကိုငါ့ငါ့ဥစ္စာငကူကကိုမဆောင်းနိုင်ပါဘူးပါရငါကငါငါ့ဥစ္စာလို့သူလိုရပါဘို့ပါရလားဩဒါဖြင့်ဒီတရားကြီးအနေစွာတရားဒုက္ခတရားငါကငါငါ့ဥစ္စာမဟုတ်တဲ့တရားသဘောကျဒီတရားကြီးကဘာတရားလဲအနေစွာတရားဆိုရင်ဟုတ်တယ်နော်ဒုက္ခတရားဆိုရင်ဟုတ်ပါဘူးငါကငါငါ့ဥစ္စာမဟုတ်တဲ့တရားဟုတ်ပါဘူးဒါဖြင့်ဒီအနေစွာဒုက္ခအနတ္တတရားလေးရှင်းမလားအဲ့ဒါဒကာဓမ္မတွေကကိုယ်မြင်စိတ်ကလေးပေါ်တိုင်းပေါ်တိုင်းလဲဤတိုင်းပဲဒါတွေကဖြစ်ပြအနိစ္စပဲဖြစ်ပြဒုက္ခပဲဖြစ်ပြအနတ္တပဲဖြစ်ပြဒုက္ခသစ္စာပဲလို့ခင်ဗျားတို့မြင်တဲ့အခါမြင်စိတ်ရှုပေးဖို့ဗျာသဘောကျအဲ့ဒါကဒီတရားလေးကအနိစ္စဒုက္ခအနတ္တတရားလေးဖြစ်နေတော့အနုရလားတဲ့သူကဖြစ်စေတဲ့ဥမာမှာသူနဲ့ပတ်သက်ပြီးဒီကံကအတူတူပါဖြစ်တဲ့ဥမာသက္ကဝိညာဉ်ဒုဖတ်တာဖတ်တာဆိုတော့သင်္ခါရကံနာဖြစ်သွားပြီအဲဒီသင်္ခါရကံနာဖြစ်သွားတာဒီသင်္ခါရကံနာလေးရတယ်ဥက္ကမောရေအနိစ္စလားအနိစ္စလားအဲဒီအနိစ္စဖြစ်တဲ့တရားကိုဒုက္ခလို့ဆိုကြမလားဒုက္ခလို့ဆိုရမလားဒုက္ခ
အဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဘာသာလေးကိုနာကုနာနောက်သာလို့ဆိုနိုင်ရဲ့မဆိုနိုင်ရင်အတ္တပဲဒါဖြင့်ဒီတရားတွေပေါ်လာပြီးအနိစ္စဒုက္ခအတ္တကြီးဒီဘက်ကပေါ်လာတာဒီဘက်ကပေါ်လာတာဒီဘက်ကပေါ်လာတာဒီဘက်ကသိတဲ့စိတ်ကလေးရောဒီဘက်ကပြိဋ္ဌာန်စိတ်ကလေးရောဒါဖြင့်ဓမ္မတွေပုဂ္ဂိုလ်တ attva ငကောပေါ့ရှင်းပြီနော်ဒါဖြင့်ဓမ္မတွေသန္တာမှာကုသိုလ်ရှင်စိတ်သန္တာမှာဒီနေ့ကပြောခဲ့တယ်ဒီဖြစ်လို့ရှင်ဖြင့်45ပါးသောစိတ်ကိုပေါ်ရရှိပါဒီဖြစ်လို့ရှင်39ကိုပဲရှိပါ36 39ကိုပဲရှိပါလို့ပြောထားတော့ခင်ဗျားတို့ကဏ္ဍပေါ်ရကိုရှိသဘောကြတို့လားဘုန်းကြီးတို့သမောတေရဆရာကပြပြီးဒီကလာထားရကတော့စိတ်ပေါ်မှာဒိဋ္ဌိအများဆုံးဆိုခြင်းကြောင့်စိတ်တဏှုပါဒနာရှိရင်ပိုကောင်းတယ်ဒိဋ္ဌိပြုတ်တော့သောတာပန်ဒီလွယ်တယ်ရှင်းမလားဒိဋ္ဌိပြုတ်တော့အဲဒိဋ္ဌိကဘုပေါ်မှာသာများပါလေစိတ်ပေါ်မှာသာများတဲ့အတွက်တရားဓမ္မကိုပဲစိတ်စားရင်လည်းစိတ်လိုက်ရင်လည်းဖြစ်ဖြစ်ရှိပါအိတ်ရင်လည်းစိတ်လိုက်ပြလိုက်တဲ့စိတ်လိုက်အကုန်ရှိပါမလို့လားအေးရုပ်စွာဆုံးတရားဓမ္မတွေခြင်းခြင်းငယ်ဆွင့်ရတဲ့စိတ်လားကိုဖြစ်ဖြစ်ရှိပါမှာမသွားခြင်းတဲ့စိတ်ကလေးလိုက်အဲသွားခြင်းတဲ့စိတ်ကလေးလိုက်အဲခုညာတဲ့သူစိတ်ကလေးကအာရယတုဘောပေါ်တဲ့စိတ်ဖြင့်အာရယတုဘောညံတဲ့ရှုမျိုးလုံးနဲ့ပေါ်တဲ့စိတ်ဖြင့်မျိုးလုံးနဲ့ညံတဲ့ရှုပေါ်ဗျာဝန်းနာတဲ့စိတ်ကလေးလာကြရဘယ်နှလုံးကြဝန်းနာတဲ့စိတ်ကလေးလာကြအခုဖြစ်တဲ့ရှုရမယ်လို့ဘုရားရှင်ကုရမေကြီးကအဲဒီစိတ်တွေပေါ်မယ်အကုန်သိပြီပြောမယ်ဆိုတော့ဖြစ်ပြည့်တဲ့တည်းရှုနေတော့ဒဂရမရဏကိုယ်ကလည်းပုဂ္ဂိုလ်သတ္တဝါမဟုတ်လို့ဖြစ်ပြည့်အနေစားပဲဆိုတော့မသေးကြဘူးလားဖြစ်ပြည့်ဒုက္ခပဲဆိုရင်ဟောသိတဲ့ဒီကားလို့ရှင်ငါကငါငါ့စာမဟုတ်ပြအနတ္တပဲရှင်ဟုတ်သိရတယ်မဟုတ်လားအဲ့ဒီကဲဆိုသိရပြီဒီကားကနေတော့ဒကာဓမ္မတွေခင်ဗျားတို့ဘုရားသခင်ကိုယ်တော်မြတ်ကြီးကဟောကြားတဲ့သရကစိတ်တံသရဝစိတ်တံဒီပဇာနာတိသရောဒစိတ်တံသရောဒစိတ်တံဒီပဇာနာတိသံဃောစိတ်တံသံဃောစိတ်တံဒီပဇာနာတိပေါ်ရရှိပါကွာမလို့တဏ္ဍာပေါ်တဲ့စိတ်တွေကုန်ရှိပါဆိုပြီးဒီကားကဒဂရမတွေရှုလိုက်လို့ရှိရင်ဒီနေ့ကပြောရနော်ရှင်ရင်ကဧည့်သည်စိတ်ကဘယ်နှခုပါလဲ6ခုအတွင်းဧည့်သည်စိတ်ကအိမ်သည်စိတ်ကအဲ့ဒါပေါ်တာတွေပေါ်လာလို့ရှိရင်ဧည့်သည်အတူပြဲပဲမရှိလို့အတွင်းဧည့်သည်ရှိရင်လည်းအတွင်းဧည့်သည်ရှုပေါ့ဗျာပြဲပဲပေါ်ရင်လည်းဟာအိမ်သည်နှခုပေါ်အိမ်သည်နှခုတစ်ခုခုပေါ်နေရင်ကောတခုခုရှိပါလိမ့်မယ်ဆိုတာသိကြပါလားအဲ့ဒီကဲတနေ့ကလည်းပြောခဲ့ပါလေတဲ့အတွင်းပဲပြင်းပဲအိမ်ပဲလို့ဆိုပြီးကလာမဂ္ဂင်နာဘာနဲ့ရှုပေးကြသမ်းပါရှုပေးတဲ့ခါကျတော့စိတ်ဓာတ်နဲ့ပြတ်တာပဲတွေ့မှာပါပဲဘာတွေ့ကြမလဲစိတ်ဓာတ်နဲ့ပြတ်တာပဲတွေ့ရင်လည်းဆိုတာမသိကြဘူးလားအဲ့စိတ်ဓာတ်နဲ့ပြတ်တာဒီဟုတ်ကွာဘာလို့ဒီနာအိဆန်းဆိုတဲ့အတိုင်းဟုတ်တော့ဖြစ်ပြီးအဘဝတ္တနာအိညာနဲ့မရှိခြင်းဒီဝိညာဉ်အိစ္ဆာအိစ္ဆာပဲဆိုသဖြင့်ဓမ္မတို့ဖြစ်ပြည့်ဖြစ်ပြီးပြတ်သွားတဲ့တရားရှိသေးရဲ့အဲမရှိတာကဘယ်နဲ့ခေါ်ကြမလဲမရှိတာမရှိမှမရှိတာကအဲဝိပဿနာမဲ့ပေချာဖြစ်သွားတော့ဝိပဿနာမဲ့မရပဲနဲ့လေဥက္ကမောင်ရဲ့လောကုတ္တရာမဲ့မရနိုင်ရှင်းမလားဝိပဿနာမဲ့မရပဲနဲ့အဲ့မြဝိပဿနာမဲ့ယဉ်သန်လာပြန်တော့လေလောကုတ္တရာမဲ့ဖြစ်သွားတာပဲရှင်းမလားဒါပြန်ခရရုဒါဝန်ကမဲ့ရပါလိမ့်လို့ဆုတောင်းရမယ်အလုတ်ကိုသာချိတ်ထားပြီးဒီကရဝိပဿနာမဲ့ကိုကိုယ်တိုင်ကြိုးစားပါရှင်းကြပါဘာလို့ကြားဝိပဿနာမဲ့ကိုကိုယ်တိုင်ကြိုးစားလို့ရှင်ဝိပဿနာမဲ့ယဉ်လာလို့ရှင်လောကုတ္တရာမဲ့ဖြစ်မယ်မဖြစ်ဘူးလားဝိပဿနာမဲ့ယဉ်လာရင်လောကုတ္တရာမဖြစ်မယ်ဆိုတော့ဩတို့အလုတ်ကရှုဖို့လို့ပဲသဘောကျတို့အလုတ်ကရှုဖို့အဲ့တော့ဒကာဓမ္မတွေလောက်ကဘယ်စိတ်ပေါ်လာလားကိုယ်ပေါ်မှာရတဲ့စိတ်ပေါ်လာရတဲ့ဉာဏ်လေးဖြစ်ဖြစ်ရှုဖို့ဗျာနားတဲ့စိတ်ပေါ်လာရင်ဝိညာဉ်ကဝန်တာတဲ့စိတ်ကလေးပေါ်လာတယ်အဲစိတ်မချမ်းသာတာလေးပေါ်လာတယ်ပန်းနေတဲ့စိတ်ကလေးပေါ်လာတယ်စိတ်ကဟုန်သေးပြီဥဒိစ္စလေးပေါ်လာတယ်အကုန်ပြည့်ပြည့်ရှိဓမ္မတွေပြည့်ပြည့်ရှိရပါလိမ့်မယ်။က
ုသနာမတင်ကြကြပေါ်လာတာဟုသည်ဖြစ်ပြတာရှိချာဖြစ်ပြီးပြတဲ့တရားပဲဆိုတာသိကြပါလားအဲ့ဒီကဲတော့ဟောလိုက်တော့အနုရတာကခန္ဓာ၅ပါးစလုံးကိုဥက္ကမောင်ရေဖြစ်တဲ့ဒီဘုရားကဟောလိုက်တော့သူသဘောကျသွားတယ်သဘောကျတော့ဩပုဂ္ဂိုလ်ကတော့ငကူမပါဘူးရှင်းကြပါလားဘယ်လိုဆုံးဖြတ်ကြပြန်အနိစ္စဒုက္ခအနတ္တပဲရှိတယ်သူသဘောကျတော့ဘာသာရှိပါအနိစ္စဒုက္ခအနတ္တပဲရှိတယ်ဆိုတော့သူသူကြည်ရှင်နန္ဒသဘောကျသွားအဲ့ဒီကြည်ရှင်နန္ဒသဘောကျသွားတော့မှသူ့ကိုပဲတခါဥက္ကမောင်ပြန်ပြီးစစ်ပြန်ပြန်ပြီးစစ်တယ်ဒကာဓမ္မကလည်းခြေပိုင်းကပြတ်လိုက်ပြီးသူ့စစ်ပုံကြီးပြအနုရတာတဲ့မင်းခန္ဓာ၅ပါးရှိပါတယ်ကွာတဲ့တတ္တဝါမှာပစုလိုက်တဲ့ခန္ဓာ၅ပါးတဲ့ဘိုးရှိသေးရဲ့လားအဲ့တော့မင်းကငါမေးတယ်တဲ့မင်းကငါမေးတယ်တပည့်တရားနဲ့ပြေမှရမယ်ပုဂ္ဂိုလ်ဖြစ်နေတော့တရားနဲ့ဒိဋ္ဌိဝိသေစာသတ်ပေးရမယ်ပုဂ္ဂိုလ်ဖြစ်နေလို့ခရကတရားနဲ့ဖြေပေးနေတယ်ဆိုတာတခါတည်းတို့မောင်မြတို့သိချင်ဖွင့်ရမယ်တရားနဲ့ဖြေပေးတယ်ဘောင်းထုံးလိုက်ဘာနဲ့ဖြေပေးပါလဲတရားနဲ့ဖြေပေးနေတယ်ဆိုတော့ကျေနပ်ပါကောင်းပြီဒါဖြင့်ဘယ်ကအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးပါဟောပြီးလို့သူသဘောကျသွားတော့မှအနုရာဒသဘောကျသွားတော့မှဥက္ကမောင်ကြီးပြန်စစ်ပြန်တယ်နော်အနုရာဒကိုပြန်စစ်တယ်ဒကာဓမ္မတို့သေချာပတ်စံဟေးအနုရာဒဟောဒီကံဘွာခန္ဓာ၅ပါးရှိတယ်ရုပ်ကိုမင်းဒီကားလို့ရှင်ပတ္တဝါဆိုမလားလို့မေးလိုက်တယ်ဘယ်နဲ့ဖြေကြပါရုပ်ကိုပတ္တဝါလို့ဖြေမလားလို့မေးလိုက်ဒဂရမတွေရောမဟုတ်ဘူးလို့ဖြေရမယ်။ယုတ်ကိုတတ္တဝါလို့ဆိုမလား။ယုတ်တရား၌တတ္တဝါလို့ဆိုမလား။ယုတ်မှာတော့တတ္တဝါဒိဋ္ဌိတရားကိုပဲတတ္တဝါလို့ဆိုမလား။ရှိတာယုတ်ယုတ်နာမရှိတယ်မဟုတ်လား။ယုတ်နာခန္ဓာငါးပါးပဲရှိတော့အခုမေးဖို့နေသတိထားကြ။နုရလာတဲ့ယုတ်ကိုတတ္တဝါဆိုမလားကွာလို့မေးလိုက်တယ်ဆိုတော့မဆိုပါဘူးခင်ဗျာ။ဟုတ်ကဲ့ဒိဋ္ဌိဝိသေစာသိသွားလို့အဖြေထွက်လာပြီဒိဋ္ဌိဝိသေစာသိသွားလို့ဘာထွက်လာတာပြန်ပြီးဒီကံလည်းဖြစ်တယ်နော်အနုရာကဘုရားကပြန်ဖြစ်တာဥက္ကမောင်ဘုရားကဘုရုပြန်ဖြစ်တာပါလေဟုတ်ကဲ့လက္ခဏာဤသုံးပါးတွေကိုဟောပြီးမို့လားလက္ခဏာဤသုံးပါးတွေအနုရာကဘုရားကိုဟောပြီးပြီဒါဖြင့်သူ့မှာအတော်ရှင်းသွားပြီဆိုတဲ့အိဗေကောရောက်လာအနုရာကမှာတော်ရှင်းသွားပြီတဲ့အဲ့ဒီအချိန်ကြတော့မှဒိဋ္ဌိတွေမေးတဲ့အမေးကိုသူဖြေကြအောင်လို့သင်ပါပြီးမှထွန်းလိုက်ရတယ်။ဂရမတွေဒိဋ္ဌိမေးတဲ့အမေးကိုဖြေကြအောင်လို့သင်ပေးပါနော်။နုရတာယုတ်ကိုသတ္တဝါလို့ဆိုမလားလို့မေးတော့သူပဲနဲ့ဖြေ။မဆိုပါဘူး။ဝေဒနာဥပသတ္တဝါလို့ဆိုမလား။သင်ညာရောစေနာဆိုတဲ့သင်္ခါရတွေစိတ်ကိုယ်သတ္တဝါလို့ဆိုမှာဘာမှဆိုကြမှာပါမှပါသတ္တဝါငါကမပါလို့ဒကာဓမ္မတို့ဒကာဓမ္မတို့လည်းဆိုကြမရှိပါဘူးအနုရာဒမေတော်လည်းအနုရာဒကဆိုကြမရှိပါဘူးလို့သူဖြေပါတယ်တစ်ခါတည်းမကြသေးဘူးလားသဘောပါပြီနော်ဒါဖြင့်ကွာငါချက်မေးပြရရင်နဲ့ဘုရားသခင်ကိုရောင်ရဲ့ကြီးကယုံ၌သတ္တဝါလို့ဆိုမလားလို့မေးလိုက်ဘယ်နဲ့ဆိုကြဒါပေမဲ့ယုတ်ကိုကျင်ပြီးခါလာသတ္တဝါတပါးချားလို့ဆိုမလားလို့မေးယုတ်မှာတပါးကသတ္တဝါရှိရလားဝေဒနာမှာတပါးရောမရှိပါဘူးယုတ်ဝေဒနာသညာသင်္ခါရပဲရှိတယ်လို့မောဆွန်လိုက်မှတ်လိုက်ကြဘူးရှင်းကြလားသူကဒါနဲ့အခုပု္ပ္ပာတကုခရကသူ့မေးလိုက်ပြီးခါလာသုံးမှုမြောက်တခါမေးပြန်တယ်ဒါဖြင့်ကွာမင်းဒီခန္ဓာငါးပါးကိုသတ္တဝါလို့ဆိုမလားလို့မေးတယ်။ဆိုနေရဲ့ခန္ဓာငါးပါးခန္ဓာငါးပါးလို့ဆိုရမယ်ဒကာရမ။သတ္တဝါပါရလား။အဲဒါနုရတာတဲ့။ယုတ်ဝေဒနာသင်ညာသင်္ခါရအပေါင်းကိုပဲမင်းသတ္တဝါဆိုမလားလို့မေးလိုက်တဲ့အခါကျတော့နောဧတံပန်းတေတပည့်တော်မဆိုပါဘူးခရား။ဒါနဲ့သတ္တဝါမပါကြောင်းသူသူ့တည်းရှင်းမသွားလေဘူးလား။ဒါဖြင့်ဘုရားသုံးခုပြီးသွားပြီနော်။
တင်နာမကယောဂုသတ္တဝါသုမနာဝေနာသတ္တဝါသုမနာသညာသုမနာသင်္ခါရသုမနာဝိညာဉ်ဆိုတဲ့စိတ်ကိုသုမနာဉာဏ်နဲ့ဘုရားတခုယုံမှတပါဒီဟာတွေကိုသတ္တဝါသုမနာဒီဟာတွေသတ္တဝါသုလို့ပဲရတယ်အဲ့ဒါငကုကမရှိတာကိုမရှိဘူးပြီခါရဒကာဓမ္မကိုဘယ်လိုမှတ်ရငကုကမရှိတာမရှိဘူးမှဓမ္မချိုးတဲ့တော်ဘော့ဆိုတာသဘောပါပဲဒါနဲ့အခုဘုရားယုတ်ဝေသတ္တဝါကောမနာတင်တယ်မှာမေဘုရားပြေးသွားပြီယုတ်မှတော့သတ္တဝါကိုသုံနာဆိုတာတော့သုံရရှိရယုတ်ဝေနာသညာသင်္ခါရမှာတပါဝိညာဉ်မှာတပါပုဂ္ဂိုလ်သတ္တဝါများရှိရလားအဲမရှိဘူးဆိုတာပြီးသားတော့ဘုရားနှစ်ခုမပြေသေးဘူးလား။ဒါဖြင့်ယုံနာငါးငါးပါးကိုတော့တတ္တဝါဆိုမလားလို့မေးရင်ခန္ဓာငါးပါးကိုတတ္တဝါဆိုမလား။မဆိုနိုင်ဘူးတဲ့ဒါတတ္တဝါဘောခန္ဓာငါးပါးခန္ဓာငါးပါးပဲတရားဓမ္မတွေ။ဒီပြင်ပါပါသေး။ဒါဖြင့်ကွာတဲ့အမှုရာဘုရားသုံးခုငါမေးပြီးပြီ။မင်းလည်းသရုပ်တော်ဘုရားငါမေးဦးမယ်ဆိုသူဒိဋ္ဌိဝိသေသပြုတ်မပြုတ်မင်းနေတာ။ဘုရုမင်းနေတာ။အနုရာတော့ဘုရားကဒိဋ္ဌိဝိသေသပြုံးမပြုံးမေးနေတာလို့ဒကာဓမ္မတွေမှတ်လိုက်ကြပါမယ်နော်။ဒါဖြင့်ကွာခန္ဓာငါးပါးကတပါးကိုသတ္တဝါဆိုမလားလို့နေလိုက်။ယုံမဟုတ်တာသတ္တဝါဆိုမလားဝေဒနာမဟုတ်တာသတ္တဝါဆိုမလားဆိုနိုင်ရလား။ယုံမဟုတ်တာသတ္တဝါဆိုမလား။ဝေဒနာမဟုတ်တာသတ္တဝါဆိုမလား။သင်္ညာမဟုတ်တာသတ္တဝါဆိုမလား။သင်္ခါရမဟုတ်တာသတ္တဝါဆိုမလားဝိညာဉ်မဟုတ်တာကိုသတ္တဝါမဆိုနိုင်ဘူးဆိုတော့မပါဘူးပြောတာနဲ့ရှင်းမသွားသေးဘူးလားပါတော့ပါလေရဲ့အဲမပါတော့ရှင်းပြီဒီကရဂရမတွေသွားပြီတဲ့အဲ့ဒါဂရမတွေလည်းရှင်းဘုရားကလည်းအနုရာဒရှင်းပေးတာနဲ့အခုဂရမတွေဘုန်းကြီးဟောကြားလို့သိထားတာနဲ့ဥက္ကမုံတစ်ထပ်သေးကြအလုံးလုံးလုံးမဲ့ကြတော့သဘောကျပါလူပါလိမ့်မယ်အလုံးလို့ကိုအရေးကြီးနေတယ်ဒါဖြင်းနေလုံးနေဖို့ဘုန်းကြီးတို့ဒကာဓမ္မတွေအရေးကြီးနေတယ်စိတ်တွေပေါ်တိုင်းပေါ်တိုင်းရှိနိုင်ဖို့အရေးကြီးပါတယ်ဆိုတာကပေါ်ကြအဲ့တော့ဘုန်းကြီးကအထူးမပြောပါဘူးဒကာဓမ္မတို့ကို့မှာဒိဋ္ဌိဝိသေသရှိနေရှင်ငရဲမျိုးစိဝင်းနေမှာအနုတ္တရာသဘောနဲ့ဂိမ့်နေတယ်လို့မှတ်လိုက်ပါဦးဥပမာဒိဋ္ဌိဝိသေသရှိနေရင်ဗာဂိမ့်နေတာငရဲမျိုးစိဂိမ့်ပြီးဒကာလာနေတော့ကျုပ်တို့ဒီငရဲကောင်ငရဲပင်ကြီးဟာသေသည့်ရှောင်းနဲ့နိုင်တဲ့သူဒီငရဲမျိုးစိကနတ်ပြည်ရောက်သွားတယ်မမရသေးလို့ရှင်ငရဲမျိုးစိနတ်ပြည်ပါသွားတယ်သဘောကျလားယမပြည်ရောက်လို့ဒိဋ္ဌိဝိသေသကမပြုလို့ရှင်ဒိဋ္ဌိဝိသေသဆိုတဲ့ငရဲမျိုးစိဟာဒကာဓမ္မကယမဝန်းနဲ့မှာဟောအနုပြသဘောနဲ့မရှိဘူးလားအေးဒါကြောင့်ဒေဒံဥဒိရောအနုသေးတိယမိုက်ပါဠိတော်များမှာအမှန်လားပါတယ်နော်အဲ့ဒါဒီတော့ကြည့်တဲ့အခါကျတော့ဩဘယ်သွားနေလို့မှစိတ်မချပါလားငရဲမျိုးစိတ်မရှိရင်ငရဲစိတ်ချရလားငရဲမျိုးစိတ်မရှိရင်တော့ပြန်ငရဲစိတ်ချငရဲမျိုးစိတ်ရှိလို့ရှိရင်ပြန်လူပြင်းနေရောစိတ်မချရနတ်ပြေသွားရောညီမပြေသွားရောစိတ်မချသေးပါဘူးတဲ့ဒါဖြင့်ငရဲမျိုးစိတ်ဖြုတ်ဖို့ဆိုတော့ခန္ဓာငါးပါးနဲ့ပြိထားဖြစ်တဲ့တရားမှန်နဲ့ပြိထားဖြစ်ပြသေးရဲ့ဖြစ်ပြမောအောင်လို့ဖြစ်ပြဆုံးမှသာနဲ့နိဗ္ဗာန်မြင်မှဒိဋ္ဌိဝိသေသကငရဲမျိုးစိတ်ဝင်းနေမှာမက်ကနေပြီးကြလာချိန်မုန်းပလိုက်တော့ဂုံပြုတ်ပြုတ်ပြုံးနေဆိုတာဥက္ကမမှားရတယ်။ဒါကြောင့်ဒကာဓမ္မငရဲမျိုးစိတ်ဝင်းနေရှိနေတဲ့ပုဂ္ဂိုလ်မှာသာကိစ္စသမီးကိစ္စစီးပွားရေးကိစ္စတဲ့ကိုဝင်းနေမှာရှိတဲ့ငရဲမျိုးစိတ်ဩငါသေးလို့ချင်းငရဲရသွားမှာပဲဆိုလို့ရှိရင်ဖြင့်ငရဲမျိုးစိတ်သာကိစ္စသမီးကိစ္စဆွေကိစ္စမျိုးကိစ္စတဲ့ဒိဋ္ဌိဖြုံမှုဝိရိယကိစ္စဖြုံမှုအရေးကိုခင်ဗျားတို့ကြီးပြအောင်ကြီးပါဆိုတာကိုတရားအရေးလဲလားလို့ပြောတယ်မပြောရဘူးလားသဘောပါကြသာကိစ္စသမီးဇီဝအရေးကိုဘယ်လိုပဲခင်ဗျားတို့မလုပ်နိုင်လို့ဘုန်းကြီးကမောပါဘူးသို့တော့ငရဲမျိုးစိတ်ဖြုံမှုနဲ့သာကိစ္စသမီးအရေးကိုလုံးမှုနဲ့ခင်ဗျားတို့ကိုယ်ကိုယ်ကိုသနာရင်ဘယ်ဟာလုတ်ထိတ်ကဲပေါ်ရတယ်တတတတမေးပြီဆရာဘုန်းကြီးကဟောနေတယ်ဒီလိုမယူလိုက်ပါနဲ့ဒီလိုမယူပါနဲ့ကိုယ်ကို
ချွတ်ပါလေခင်ပါလေသနာပါလေဆိုလို့ရှိရင်ပြကိုကိုရေးချိုးကြကိုကိုဆေးတိုက်ကြကိုကိုထမင်းကျွေးကြဥက္ကမောင်တို့တရားဝိဒရားကြီးဗျာသနာလုံးတို့ခြေလုံးတို့ပြည်တာဖို့ဒါတော့မှအံဝေရောဟောင်းပြီငါရင်ချမ်းသာပြရစီဆိုတော့မပါဘူးလားဒါတော့တောင်ရှိတဲ့ပုဂ္ဂိုလ်ဒါတော့တောင်ပဲကိုကိုကိုသနာရတဲ့ပုဂ္ဂိုလ်တွေရှင်လက်ကဲမဲဆိုရတောင်နဲ့ဖဲပြစ်လို့ဟမ်ရှင်ရဲ့ကလေးနဲ့ဖဲပြစ်လို့မရှိကြဘူးလားရှိပါဘူးရှင်လုံးမလုံးရှိအောင်အိမ်ကြီးကျဲကောင်းမမဆောက်ကြလို့ဒါပြဘာပုဂ္ဂိုလ်သနာတဲ့အိဗယ်မပါဘူးလားပါပါဘူးရှင်းမလားအဲ့တော့အဲ့ဒီသနာရကသနာရဲ့မဟုတ်ပါဘူးတဲ့ကိုယ်ကိုယ်ရဲ့မှာဒိဋ္ဌိဝိသေစာဆိုတဲ့ငရေမျိုးစိတ်ရှိတယ်ဥက္ကမောင်ရအဲ့ဒါအရင်ထုတ်ပြမနိုင်မှကိုယ်ကိုယ်သနာရရောက်ပါလေရှင်းမလားကိုယ်ကိုယ်ရွှေပြီးညောင်းလို့စိတ်တွေအလုံးလုံးကုန်ကုန်တကိုယ်လုံးကိုသိမ့်တရားဘုလို့ဖြေထားလဲဒါမရဲမဲစိတ်ကဝင်နေရှိနေလို့ရှိရင်ဖြင်းဥက္ကမောင်သိချရရဘူးလားသိမရလေတော့ဒကာဓမ္မတို့ကိုယ်ကိုယ်ကိုသနာရင်စက်ကဒိဋ္ဌိဝိသေစာဝင်နေမှာရှိတဲ့ငရဲမဲစိတ်ကိုဖယ်ဖို့အရေးကိုကြီးအောင်လုပ်နေတဲ့အရေးကြီးလုပ်နေတဲ့ပုဂ္ဂိုလ်သားကိုယ်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်သဘောပါရဘုဘုသနာတဲ့ပုဂ္ဂိုလ်ကဘာလို့များဒိဋ္ဌိဝိသေစာယေတိပြုတ်နေတဲ့ပုဂ္ဂိုလ်ကကိုယ်ကိုသနာတဲ့ပုဂ္ဂိုလ်စိတ်နေခြင်းမြတ်ရခြင်းမိကားတွေဝယ်သိနေတဲ့ပုဂ္ဂိုလ်ကိုကိုယ်ကိုသနာတဲ့ပုဂ္ဂိုလ်လို့ဆိုရပါလားဥက္ကမောဆိုရပါဗျာအဲ့တော့ဓမ္မကယောဂရှိလို့ရှင်ပျောက်တာအကောင်းဆုံးပဲဆိုတာဒီဘာမှဆုံးမဲ့ချပေးနေကြမလို့ပါဘူးလူတွေရဲ့ငရဲမျိုးတွေရှိနေတဲ့ယောဂဝင်ရဲမျိုးတွေအရင်ခုပြစ်ပြီးမှကျွတ်တို့တွေကားလို့ရှင်အေးဆင်းနေနေဖို့ဝတရားမရှိဘူးလားရှိပါဘူးအဲ့ဒီငရဲမျိုးတွေရှိနေတော့ဒီသေဝိဝိသေကိစ္စကပဲဘုရင့်တွေကျိုးပြေးလိုက်တဲ့အခါကျတော့ငရဲကောင်ကြီးတွေဖြစ်ပြီးမလာပဲဘူးလားအဲ့တော့ဒီငရဲကောင်ကြီးတွေဘုရားများစီမံလိုက်ပါလိမ့်မလို့ဆိုတော့ဒိဋ္ဌိဝိသေကိစ္စရှိလို့ကံကစီမံလိုက်မဟုတ်ပါဘူးဒိဋ္ဌိဝိသေကမရှိတဲ့ပုဂ္ဂိုလ်ကျတော့ကံကမစီမံပါဘူးရင်းနေပြီလားဒိဋ္ဌိဝိသေစာရှိတော့ဖြင့်ကံကစီမံလိုက်တော့ကျွတ်တော့ဗာငရဲကောင်ဆိုတဲ့ခန္ဓာကြီးမပေါ်ပေဘူးလားဥပပရိစ္ဆေဘွားနဲ့ပေါ်လာတော့ဩဒိဋ္ဌိဝိသေစာရှိတဲ့ပုဂ္ဂိုလ်မှာငရဲပါရတဲ့ပစ္စည်းနဲ့ဆက်ရသလားခန္ဓာနဲ့ဆက်ရသလားပေါ်ကြဘာနဲ့ဆက်ရဩတရားဓမ္မတို့ခင်ဗျားတို့ကခန္ဓာနဲ့ဆက်ရတဲ့အလုပ်လောက်လောကကြီးမှာပြင်ရှုံးတာဘယ်ရှာတွေ့တော့တွေ့ရပါကဲတရားဓမ္မတွေသိပြန်မကြည့်ပါနဲ့ဝိသေသီကားလို့ဆိုလို့ရှိရင်ဒီပြင်နွားမကုန်းတဲ့အမှုထမ်းရမြင်းမှာလည်းတရားဓမ္မတွေသိတဲ့အချိန်မှာအဲမကုန်းတဲ့ပဲမှုထမ်းရတယ်ပဲသာပါအောင်လို့နော်ဝိတ္တဘာနဲ့လူတွေအတွက်မှုထမ်းရတယ်လို့မေးလို့ရှိရင်ဖြင့်အသားနဲ့မှုထမ်းရစိတ်ကကဲပါရှင်ခင်ဗျားတို့ဘယ်မူရန်ကြိုက်ကြုံလို့မေးလို့ရှင်ပြင်ဖြည့်ချင်းဖြင့်မြင်းပြရတာတော်သေးသဘောကျဝတ်ပြရတာတော့တော်ပါမလားအခုတော့မောင်ပါဖြစ်ကျင်နော်ဘာမှမဖြစ်ပြဘူးဖြစ်မိကြပါဘာမှမဖြစ်ကျင်ကြပါနဲ့ဆိုတဲ့ဥစ္စာသိုးတော့ပြန်သိုးကြီးပဲပကုံးနဲ့မူတန်းရလဲတရားဓမ္မတွေအမှန်ကျမ်းတတ်တာပဲဆိုလိုက်ပါလားဘာအသာနဲ့မူထမ်းရတဲ့ငါတို့ဝတ်တို့ကျက်တို့ဆိုတော့ဥက္ကမောင်ပါမဆိုးဘူးအသာနဲ့မူထမ်းရဒါပြန်ငရေကြတော့ဘာနဲ့ကျက်တို့နှိပ်စီအောင်လုပ်ရမှာပါလေခန္ဓာနဲ့နှိပ်စီအောင်မူထမ်းရမယ်ဆိုတော့ဝတ်လိုပဲအသာနဲ့မူထမ်းလို့ဖြစ်သဘောကျကြဘာနဲ့မူထမ်းရမှာအသာနဲ့မူထမ်းရမှာဖြစ်နေတော့ထမ်းနိုင်ရပါမလားလို့မေးကြည့်တော့ဘယ်သူမှဒီတဲ့ထမ်းနိုင်မှာပုဂ္ဂိုလ်တယောက်မှမပါဘူးထိုင်နေတဲ့စိတ်ကိုပေါ်ရက်ဘာဖြစ်လို့မပေါ်တော့ဝါဒီဥစ္စာတော့မကြိုက်နိုင်ဘူးကြာမကြိုက်နိုင်ပါဘူးတရားဓမ္မတို့အသားနဲ့မှုတမ်းရမယ်ဆိုလို့ရှိရင်ပြင်ပခုံးကြိုက်သေးတယ်ပြမောင်ကြီးပါလားပါအသားနဲ့မှုတမ်းရမယ်ဆိုတရားဓမ္မတို့ပခုံးနဲ့တမ်းရတယ်ဘယ်နဲ့တော့တော်သေးတယ်အဲ့ဒါတော့ဖြစ်ရှင်နေလားမေးတော့ဖြစ်ပါဘူးဒါလည်းမဖြစ်ရှင်ပါဘူးဆိုလို့ရှိရင်ပြင်ဒီတဲ့ဆိုရတာကတရားဓမ္မတို့အသားနဲ့လည်းမှုတမ်းရသေးတယ်အသေးလည်းမသေးရဘူးကဝတ်ကဥမာလမ်းကြီးမိသွားတယ်ဆိုသေပြီးတကလားသူ့သားနဲ့ခုထမ်းရသေသွားတာသေပြီးတော့အသားတွေကမူထမ်းနေတော့သူသေသေးရလားတော်သေးတယ်ငရဲတာမိတယ်မှာအရှင်လာကနေခုထမ်းရဘယ်လိုဆိုကြဒါပြန်ဝတ်မူထမ်းတယ်ကြိုက်ခုတော်သေးငရဲမူထမ်းသေးရဲ့ဆို
ပေါ်ရပါလားဘယ်ဘုရားကသာသူ့အဲ့ဒီတော့ဘုရားပခင်ကိုရဏကြီးကဩော်ဒီကလေးကကွာတဲ့ငါမြင်ငါဘုရားဖြစ်တဲ့နေကပဲစပြီးမြင်ပါတယ်တဲ့အရှင်တိုင်းအမှုထမ်းရတာဟေးတဲ့ကာမကုံတွေးအရှင်တိုင်းကြီးထဲမှာအမှုထမ်းကြီးတွေထဲမှာအမှုထမ်းဒါကြောင့်ကာမိတ္တိနေရာပြတ်ပြီးဒီနေရာမှာပဲပြန်ဆက်ပြီးအမှုထမ်းဆိုတော့ဥက္ကမောအတိအမှုထမ်းရလို့ရှိရင်လည်းတော်သေးတက္ကသဝေသေးသေးတဲ့သားတွေအရကဝေစားသိစမ်းမရှိဘူးသူလားသူလေးရဲ့အဲ့ဒါတော်သေးတယ်လို့ဥက္ကမောဆိုလိုက်မဆိုလိုက်ဟောတော့နေဆိုလိုက်မဆိုလိုက်ဘုရားအရှင်ကလာအထမ်းရမယ်ဆိုတော့တရားဓမ္မတို့ဒီထဲမှာမိထဲမှာပြေးရမယ်မိထဲမှာတော့ပြန်လုပ်နေရမယ်လောင်ရတဲ့မိကလည်းဒီနေရာမှာဥက္ကမောင်းမိကခြေတော့လောင်လိုက်တဲ့ခြေတော့ပဲကျွတ်ကြနောက်ခြေရောက်နေပြန်ပြေးပြေးလို့ခြေတော့ပြန်ကျွတ်ကြဆိုတော့တရားဓမ္မတို့ဒိဋ္ဌိဝိသေသတ္တိသိရလားဒါပြန်ဒီရေးတာတရားဓမ္မတို့တိုင်းသမီးရှိွားရေးတဲ့အပေရနာရေတော့ဖြင့်ချုပ်ရေးဥက္ကမောပူကြည့်ရမယ်လို့ဆရာသမားပြောတာခွန်ကြီးများဟောတာဒီဘုရားဟောတာဒီဒကာဓမ္မတွေညှင်းဆံပြီးပေတူတွေလုပ်နေဖို့တော့မတော်ဘူးတင်ဟုတ်ပါဘူးဒီကံပေးရတယ်ကပါသေးလားမပါဘူးဒီကံမပါဘူးအိမ်เจ้าမှပေးကြတယ်အိမ်เจ้าမှပေးလိုက်တယ်တော်ဆိုးတယ်ဒိုင်းနာပြန်ဒကာဓမ္မတို့အနုရာဒကိုအခုဝိတုလီကားဆက်လက်ချင်းဖြင့်ဘုရားသခင်ကိုရမေကြီးသည်သစ္စာဆိုင်အောင်အနိယရာဟောရဘူးအနိစ္စဒုက္ခငတ်တာကဟောသေးတာဘူးဘုရားကတော့မပါအောင်သာသူပြုတ်ပါသေးတယ်ဆိုတာသဘောကျအဲ့တော့သူဒိဋ္ဌိဝိသေစာကဓမ္မတွေသိတဲ့ဒါရင်းနဲ့ခொနဲ့က၄ချက်မေးလိုက်တဲ့ကသူဒိဋ္ဌိဝိသေစာရှိသေးရဲ့ဘတ်တော်ပဲယုတ်ကတ္တဝါဆိုမနာဆိုတော့လည်းဘယ်နှဖြေကြဝေနာကတ္တဝါဆိုမနာဝိညာဏဘာဝဘာသတ္တဝါဆိုမလားခန္ဓာငါးပါးအပေါင်းသတ္တဝါဆိုမလားခန္ဓာငါးပါးမှာတဘာဝတရားကိုသတ္တဝါဆိုမလားဘယ်တော့ဒကာဓမ္မတွေကသိနေတော့ဩဘယ်ရင်သတ္တဝါဘာရမလို့နိစ္စတရားဒုက္ခတရားနတ်တရားဒုက္ခသစ္စာတရားတွေပဲဓမ္မကဘာမှမရှိဘူးဆိုတာဒကာဓမ္မတွေပေါ်ကြဒါပြန်သတ္တဝါသေးရင်ဖြစ်သေးသလားဆိုတာဖြေရရှိရလားသတ္တဝါသေးရင်မဖြစ်တော့ဘူးလားဆိုတာပုဂ္ဂိုလ်မှန်ပါပဲပဲယုံနာဖြစ်ဖြစ်ပဲရှိတာသတ္တဝါကိုပါကြအဲ့ဒါဒီနေ့ရှင်းနေအောင်ဟောပါတယ်နေ့ပြန်သစ္စာဆိုင်အောင်ဟောလိုက်မယ်ကဲဒါပြေတရားဓမ္မတို့တဲ့ဒီခန္ဓာ၅ပါးဖြစ်တဲ့တရားမှတပါးဘာမျက်ရှိသေးလဲကဲဒါခင်ဗျားတို့အိမ်ကြတဲ့ခါကျတော့ဘုန်းကြီးတနေ့ကသင်ထားတဲ့ပေါ်တဲ့စိတ်တွေကိုအကုန်ရှုပြီးဒီခါလာနေကြလိုက်ချင်းအဖြစ်ဖြစ်နေမြင်လို့ရှိရင်လေတရားဓမ္မတို့ဒိဋ္ဌိကွာပါလိမ့်မယ်ဟုတ်တော့ကွာဘူးလားကွာရင်နမရောက်ဒီဖြစ်တဲ့တရားကိုယ်သေးကိုမြင်ရတဲ့ဖြင့်ကိုယ်ဖြစ်ဖြစ်ဆိုတာကိုယ်သေးလို့ဒီနေ့ကဟောခဲ့အဲဒီကိုယ်သေးကိုမြင်ရတဲ့ဖြင့်လည်းဒီသေးလူချင်းသေးရဲ့မလို့ချင်းမောင်းလာလိမ့်မယ်ဆိုတော့နိဗ္ဗာန်ဉာဏ်นี่မတက်ပြီလားဧဝမေတ္တာယကဗုဒ္ဓံကမပညာတတ္တဗံဧဝပတ္တဘိက္ခေကုတ္တဝါရိယသောကယပကုံမိနိဗ္ဗာန်တိဆိုတဲ့အတိုင်းညှိဝင်လာပါလိမ့်မယ်နော်မပေါ်ဘူးလားတတိယသစ္စာကဒုက္ခသစ္စာဖြစ်ပါလားလို့မပေါ်ပါနဲ့ဆိုလို့ရပါအဲ့ဒီဒုက္ခသစ္စာဖြစ်တယ်လို့ပေါ်လာနေတဲ့အချိန်တည်းတခါလေခင်ဗျားတို့ဒုက္ခပဲမင်းနေနေသိလို့ခင်ဗျားတို့ရှုနေတဲ့ဉာဏ်ဒီဒုက္ခပဲမလဲပင်နဲ့ဥက္ကမောေနိရောဓပဲဖြစ်ဆိုးရင်းနဲ့ဒီပြင်းနဲ့ဆဲတဲ့ဒိဋ္ဌိဝိသေစအမြစ်ပါဖြစ်နေမျိုးနဲ့ပြုတ်ဖြစ်ဘယ်တော့မှမကြတော့ဘူးဆိုတာတခါလေမှတ်ပြီးတော့ဒါပြန်ငယ်ဓမ္မကဒုက္ခချုပ်ရမြင်မှငရဲမျိုးစိတ်ကလုံးလုံးရှင်းမယ်ရှင်းရပါလားကဲနိုင်ပြီဒီနေ့ဒီရင်တော်ကြပါ